นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะอะระหะโตลุณะภิมาตัตตะวะอะลุณะยิปุสสะอธุโกขายันโตมุไถฐะโตอรหัตโตลุงสุมภกิเลสมันตะญะโกอจุญจัมเมสิอกุสินเปตตะโตมุปิฐะโตอรหัตโตสิกขะยะยะไนเปนเลมะกอมอกุตโตโกปิโรมะมุตัตถะโตธัมมาสัมพุทธัสสะลุงสุมภะเตยะโตทุกขะมะผ่องมะเปญเตยะมุญญะภิญโกโรไนทุฑุเยติโตมุปิฐะโตตัตตะภะคะวะโตเอตริยะธัมมายัตตะติริกามะปะยัตตะติหุโตဘုန်းတော်6ပါးတခင်တို့ပဲရှင်အားနမောယုသိမြတ်တို့မာယုကျွေရှိခိုးပါ၏ရှင်ဘုရားဒီနေ့ဘုန်းတော်တရားနာပိဋကများအတွက်ကိုယ်ကိုဆုံးမခြင်းအပိုင်း21ကိုဆက်လက်ပြီးမျှဝေဟောကြားပေးမှာဖြစ်ပါတယ်ကိုယ်ကိုဆုံးမခြင်းအပိုင်း21မှာဘုန်းတော်ရေးထားတဲ့စာစုလေးကအတိတ်မှာဘာဖြစ်ခဲ့ဖြစ်ခဲ့ကြံခဲ့တာတော့ကြံခဲ့ပြီပေါ့ပြေခဲ့တာတွေနဲ့ပတ်သက်လို့အမှန်တရားကိုမှန်ထားပြီးနှလုံးသားမှာအမုန်းပွားရင်အရှုံးများတာလေကိုယ်ပဲဖြစ်မှာပေါ့ခံစားနေလေရံများတာပဲလေတရားရုပ်ကိုမုန်းလိုက်လို့ကိုယ်လည်းအကျိုးရှိသူလည်းအကျိုးရှိသွားမယ်ဆိုရင်တော့မုန်းသိရင်မုန်းရမှာပေါ့အမုန်းဆိုတာအကျိုးရှိဖို့ထက်အရှုံးကိုပဲဖြစ်စေတာမဟုတ်လားတရားရုပ်နဲ့ပတ်သက်ပြီးပဲဖြစ်ဖြစ်တစ်ခုနဲ့ပတ်သက်ပြီးပဲဖြစ်ဖြစ်သိပြီးခံစားနေရတယ်ဘလို့မကိုဖြေဖြောက်လို့မရအောင်မကြင်မနက်ချက်တွေများနေရတယ်ဆိုရင်ကိုယ့်ဘက်ကပဲအပြီးဖြတ်လိုက်ပေါ့တန်တရာအဆက်ဆိုတာကိုဖြတ်မှပြတ်မှာလေဘာတိကြောင့်ပဲဖြစ်ဖြစ်ကိုမကြင်နက်လို့ကိုယ့်ဘက်ကပြန်တုံ့ပြန်ရင်လည်းတန်တရာကရှင်းနေကြအောင်မှဆိုတော့ညံ့ညံ့မကြင်နက်လေလေမြန်မြန်ဖြတ်နိုင်အောင်ကြိုးစားလေဆိုရင်အဆုံးသတ်လဲမြန်မှာပဲပေါ့ဒါကြောင့်ဖြစ်ပြီးခဲ့တဲ့ကိစ္စတွေမှာဘယ်သူကြောင့်ဘာကြောင့်ဆိုတဲ့လက်ညှိုးတွေကိုပေးဖယ်ဘဝတန္တရာခရီးမှာအကျွေးတွေမတည်ကျင်တော့ဘူးဆိုရင်ကိုကစပြီးတော့ဖျက်လိုက်ပါအပြစ်တွေလည်းမတည်အချစ်တွေလည်းမလွယ်တော့ပဲတန္တရာခရီးဒီဘဝမှာပဲအပြစ်ထားလို့အဆက်မှန်သမျှဖျက်လိုက်ကြဖို့ပဲတန္တရာအဆက်ဖျက်ဖို့ပါပဲဘုရားဘာသာတွေမှာအကြောင်းကြောင့်အကျိုးဖြစ်တာရှိသလိုအတိတ်အနာဂတ်ပစ္စုပန်ဆိုတဲ့ဒီကာလသုံးပါးလည်းပဲဘုရားဘာသာဝင်တယောက်အတွက်ကကာလကိုပယ်လို့မရအောင်ကာလကိုပယ်ရင် तू ကဒိဋ္ဌိအယူမမှန်တော့ကာလလည်းမပယ်ရဘူးအကြောင်းအကျိုးကိုလည်းပယ်လို့မရအောင်အကြောင်းအကျိုးပယ်ရင်လည်းပဲ तू ကနတ္တိကဒိဋ္ဌိဆိုပြီးတော့ဘာမှမရှိဘူးဆိုတဲ့အယူဝါဒတွေဖြစ်တဲ့အတွက်ကြောင့်သမ္မာဒိဋ္ဌိဖြစ်တော့ဇတတဘာတွေမှာအတိတ်အကြောင်းတရားတွေကြောင့်လူတယောက်နဲ့ပတ်သက်တယောက်နဲ့ပတ်သက်ပြီးတော့တစ်ခုနဲ့ပတ်သက်ပြီးတော့အတိတ်ကိုဆွေးပြီးတော့ပူဆွေးနေရတဲ့သူတွေရှိတယ်။အနာဂတ်ကိုတွေးပြီးတော့ဆိုးရိမ်နေရတဲ့သူတွေရှိတယ်။အတိတ်အနာဂတ်ပစ္စုပန်ဒီကာလ၃ပါးမှာအဓိကအကြဆုံးကပစ္စုပန်ကာလ Present life ပဲဒီဘဝနဲ့ပြောမယ်ဆိုရင်နောက်အနာဂတ်ဘဝတွေဘာဖြစ်မယ်ဆိုတာမသိဘူး။အတိတ်ဘဝတည်ဘာဖြစ်ခဲ့ဆိုတာမသိဘူးပစ္စုပန်ဘဝတည်ဒါလည်းရင်တိကျဆုံးနဲ့မှန်ကန်ဆုံးဖြစ်သစ်ဆုံးဘဝပဲဆိုတော့အတိတ်ကိုလည်းတွေးပြီးတော့ဆွေးနေလို့မရသလားအနာဂတ်ကိုမျှော်မှန်းပြီးတော့လည်းဝေဝါးနေလို့ပူဆွေးနေလို့တော့ကဖြစ်နေဖို့မဟုတ်ဘူးပစ္စုပန်တည့်တည့်ကိုရှုပြီးတော့ပစ္စုပန်ဒီဘဝရဲ့ဒီဖန်တီးမှုအနာဂတ်ဘဝဖန်တီးမှုရဲ့အားလုံးရဲ့မိန်းမယ်ဆိုတော့အတိတ်တရားဘာတွေဖြစ်ခဲ့ဆိုတော့ကိုမသိရဲ့အတွက်ကြောင့်အတိတ်အကြောင်းတရားတွေကိုတအားလျှောက်တွေးပြီးတော့ပူဆွေးတော့ကဖြစ်နေမဲ့အစားပစ္စုပန်တဲ့တဲ့မှာအနာဂတ်ကိုဘယ်လိုပုံဖော်မလဲဒါကအရေးကြီးတယ်ဒီလိုပဲဒီပစ္စုပန်ဘဝမှာလည်းပဲ तू ကအတိတ်ဆိုတာကဘဝနဲ့ချီပြီးဝေးတဲ့အတိတ်ဆိုရှိတယ်လို့ပစ္စုပန်ဘဝမှာလည်းပဲအနည်းဆုံးအတိတ်ဆိုတာရှိတယ်အနည်းဆုံးအတိတ်ဆိုတာကမနည်းရဟာဒီအနည်းဆုံးအတိတ်ဆိုတော့ကြံခဲ့တဲ့ကြံခဲ့တဲ့အချိန်တန်းချိန်ဟန်နဲ့အနည်းဆုံးအတိတ်
นิสงส์อันใดโหเวจีอันใดบัวเดียวมันดุยแนวพิสุบันนิสงส์บัวมาเอาไว้จีไหลเอาพิสุบันดีบัวมาไว้กูตีไหนเนี่ยอันใดเดียวเขาเนี่ยอันใดเนี่ยมาเขาเนี่ยอันใดดูดีตัวมีอะไรก็อันใดกูดุยไปแล้วกูซื้อนี่เลยสุดาก็มาเขาหน้าดีดุยรูปพิจารณาดูดีตัวมีอะไรก็เขาเนี่ยดุยส่วนติมันดุยเจ้าอันใดดุยมาเขาหน้าดุยรูปโป้ไปแล้วโป้ มังค์เนี่ยเดี๋ยวดูไปดูสวยหนีไปดูกูสวยต่อกับพี่หนีใหญ่อยู่อนาคตมาเอ้ยดูดีปัดขาดอยู่ตัวเราดีเดี๋ยวเตยเตยหัวอนาคตที่พ่อว่าที่ป้าป้าตัวนั้นสิ่งเดียวกูขึ้นมาแล้วไหนดูเดียวกูมองเนี่ยแต่ส่วนเดียวกูมองเนี่ยแต่ส่วนเดียวกูมองเนี่ยไอ้มองเนี่ยสุดท้ายอะถ้าใครจะการมองยังมองเนี่ยไอ้มองเดียร์เลยก็ตั้งแต่อาทิตย์ป้าตัวเราแต่ช่วงนี้ไอ้มองเดียร์เนี่ยสุดท้ายดาวยังดาวเนี่ยมองยังตั้งแต่อะไรสิ่งละ มองลาวีมาด้วยจริงเอาสวยน้องตาเนี่ยแล้วมาส่งยินเอาไปแล้วมาส่งยินเอาเจ๊ะเจ๊ะมองนี่เจ๊ะเจ๊ะมองนี่ตัวแล้วมาส่งยินเนี่ยด้วยจากตอนนั้นแล้วมาส่งเจ๊ะเจ๊ะมองไหลกัวกัวเพียบไหลตัวตอนนั้นเรากัวเพียบไหลมาดูเนี่ยมาส่งเนาะเจ๊ะเจ๊ะมองเลยเจ๊ะเจ๊ะโอ้สุดเดียวเจ๊ะเจ๊ะทุกคนได้พี่เอา กูว่าสนาเรื่องเอริมงอ่ะปูพี่เราตั้งยาเสียบีน้องนากาที่ป่าตัวเราล่ะแต่พี่เรามองเห็นมีมีน่าเพียบเลยไอ้ยองเส้นสุดละก็ชิลล์ด้วยเด็ดไอ้ยองเส้นชิดเรามองด้วยลูกไอ้ยองเส้นเนี่ยชิดดูเรื่องมาไอ้ยองเส้นลูกพี่ยองชิดทากูเป็นไอ้ยองเส้นลูกเทียนนะมันก็มองนี่ได้เลยไอ้ยองเส้นปฏิกาไอ้ยองเส้นสุดละชิดได้ลูกทากาทากาตรียานี่มองได้ลูกเลยทากาทากาตรียานะมองได้ยองเส้น สิ่งที่เราได้ยินมองในสิ่งนั้นพูดหนึ่งนะแต่ว่าสิ่งที่เราไม่ได้แล้วว่าสิ่งที่เราไม่ได้เราไม่ได้ยินเลยพี่ปลายมาจะมองนี่จะมาส่งยังไงเลยกูบอกว่ากูไปดูอันนี้พี่ปลายเลยอันนี้พี่ไหนมาอันนี้พี่ตัวถ้าใครมาพี่ไหนเนาะมองนี่อันไหนอากาศได้ทาวิสุริตรงยาสุริตรงยาเอริตันยาตัวเล็กตรงหัวเล็กตรงนั้นตันยาเชื่อคนเดียวกันเดียวกัน พระบาทเดียวมีอันยังกับบาลีเป็นลูกสุดท้องนาเราวาดนาปายาสุดท้องนาเราวาดนาปายาแต่มีซาบัวเลยสุดท้องนาเราโอ้ถ้าใครก็คุดดูลูกทานเนี่ยท้องอะไรได้สุดยาอีกคุดดูเขาไม่ยอมพิยาบาลอยยาพิยาบาลอยนั่นยาดูเชียวโอ้เปล่าท้องอะไรด่ะสุดท้องเนี่ยข้าจะเราคุดดูเขาไม่ยอมตบกันเลยเว้ยจะจูบปีตันยีเนาะปีรบปีมาเว้ยได้ไหมปีอะไรแล้วเนี่ยตัวเพื่อนพี่ดูแต่นานเนี่ยตัวบีท้องอะไรด่ะไอ้ท้องเนี่ยได้พิษอ่ะแต่ชุดแต่มีซาบัวส่วน ดูรายนั้นเนี่ยอีกุดูกรรมมันจะพิลยาบัวอะไรบัวอะไรลูกพี่เนี่ยดูดูเนี่ยพี่เนี่ยดูดูได้บุษย์นะยศอาสงพวกเงาปิดตาเราในกายเนี่ยน้าพี่ฮะสิโรสิโรสุดดาวไลด์ดอกกุดูกรรมว่าทุกคนเนี่ยดูจูบยามเหรอกลัวไอ้ตานาเนี่ยชีบีดอกเงาบัวเอาดาวอยู่ไลด์ดอกพี่ดอกเงาบัวมาดูดูตัวพี่เอาแต่กายเนี่ยตัวเราหน้าเราอยากกอดเดียร์ลีกว่าเนี่ยปิดตาเขาเนี่ยตัวเราไอ้แต่กายเนี่ยเนี่ยเปลี่ยนจับสิโรสุดดาวนี่มาลูกตันเดียริก
down in Pi Bali Pipia, the Nali Pipia is a down there. Who you know, sit down at him? Eddie Pipia zero sit down at them. Pipia zin a sit down as a down in a bootjet. Do rang a Pipa zero sit down in a charema. A Pipa zin a loose down a throw going to bar, going to sat satorema, papure, or a canna sasa, canna satakali, canna sasa, payalam canna yet de boa. Payalam canna yet de boa. Canna suresca longa, palisca long. ညီမလို့ဆိုရင်တော့အမဲလို့အတိပဲရတာအမဲနေတဲ့အတွက်ကြောင့်အသားမဲတဲ့အတွက်ကြောင့်ကာနာရသေးလို့ဒုတိယခေါ်တာဘုရားလောင်းရသေးအသားမဲတယ်အသားမဲတယ်ဆိုတော့ဘုရားအဲ့လေတခါစဉ်းစားကြည့်ဒုတိယအသားမဲတဲ့အသားမဲတယ်လို့ပြောတာတကယ်တမ်းကြတော့အသားမဲတာမဟုတ်အရေးပြားမဲတာပါအသားပြူတာမဟုတ်အရေးပြားပြူတာအသားပေါ်မှာအရေးပြားဖုံးတာအရေးပြားကိုခွာခြင်းအသားမဲတဲ့အသားပြည့်ဆိုတာမရှိတော့ ဆိုတော့လောကလောကဟောတာအသားမဲ့တယ်လို့ပြောပြီးမှာအမှန်ကတော့အရေးပြားမဲတာ။အရေးပြားမဲတော့အဲကဏ္ဍရည်သေးရလဲအရေးပြားမဲတာ။ဒါပေမဲ့ဘုရားလောင်းကဏ္ဍရည်သေးအသားမဲ့တဲ့ရည်သေးဆိုတော့အဲ့လိုကဏ္ဍရည်သေးခေါ်ရင်ခေါ်ရင်တဲ့တနည်းတော့ဘုသူကောင်းမှုတွေပါရမီမြောက်အောင်အားထုတ်ရင်တဲ့တရားမင်းရဲ့ကြောက်ဖြာပူလာတာ။ကဏ္ဍရည်သေးရဲ့စွန့်အားနဲ့ရှားမင်းကြောက်ဖြာပူလာတော့ရှားမင်းကလည်းဒ
chọc chả tu chọc chả bù lại tôi lúc bị lăn lăn chả bữa tôi miếng ăn này lúc mà này tôi đi mà biết là tôi chả lên nhà biết mà chọc này nó à vào ta biết gì à tôi chọc sẹo con tôi đi làm cô nhà biết mà biết này cô suy nào mà biết này tôi chả mấy nào mà nó bị này ô tôi nhà này biết mà rồi chọc chọc chả bù lại ô cô lăn lăn chả bữa tôi bao lâu này thế là cái này để cô tôi không mày đâu đấy chứ จามิอ่ะลุบิยะนับิยะลั่นจิรนับิยะจอกผะปูละลุบิลั่นจิหาบดูนี่เลยสกานะยะเตเปกานะยะเตเปเนี่ยทีนี้ติบาริตองโนบาสุริตองโนบาริโลจินโนตะละกุตุกองเนี่ยลงนะมะติตั้วส่งซาวมาลุบิเส้นลาอยู่กานะยะเตกานะยะเตขอတော့ตัวบะมาเลยสยะเตไม่อีปอทีนี้คือสกานะเฮกะลายะเตนี่มาปอสยะเตไม่อีเลยขอတော့พะยาละอะเปลี่ยนพี่တော့ပြောเลยกานะยะเตก ตะจาเมงก็นักกันโนตัสสะตาโหติอันโดตารหิเปมนโนยัตตะเมปาปานิกัมมานิตะเวกันโนตุสัมปตินี่สกาลเนี่ยตุสัมปติตุสัมปติอมียะตะจาเมเนี่ยตัสสะตาอเยอาภิญกันโนเมญญิโยเนี่ยนักกันโนอเมหลุเปียวโดเมหะพูเยเปียเมโยเนี่ยอเมหลุงะลามะขอเนะเตอันโดตารหิเปมนโนอตวินกะผุนีเปมนะบาเว နှလုံးသားဖြူနေအဲ့ဒါမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲတဲ့ယသမေပါပါနိကမ္မာနိယသမေအကျင့်ပုဂ္ဂိုလ်၌ပါပါနိကမ္မာနိမကောင်းတဲ့အကုသို့ကံနေရှိနေတယ်တသမေထိုမကောင်းမှုရှိနေတဲ့ပုဂ္ဂိုလ်သာလဲသဝေစင်စစ်ကံတော့အမဲလို့ပြောတာပါအကုသို့တွေနဲ့ပြည့်နေတဲ့ပုဂ္ဂိုလ်သာလဲတကယ်တမ်းကျတော့အမဲလို့ခေါ်ရတာတဲ့အသားမဲယုံနဲ့အမဲလို့မပြောရဘူးတဲ့ ဆိုဘုရားလောင်းကကန္နာယေတဲ့ပြန်ပြောဉာဏ်မင်းကောင်းပါပြီကောင်းပါပြီမခေါ်တဲ့ဆိုတော့မခေါ်ပါဘူးဒါပေမဲ့ရှင်ယေတိကန္နာယေတိကုသိုလ်ကောင်းမှုတွေတလောင်းအများကြီးလုပ်နေတာဘာဆုတွေမြန်တောင်းလို့လဲဘာတွေမြန်လူချင်းလို့လဲသူကသိကျင်တာသူ့နေရာနဲ့လူမလားသူ့နေရာတောင်းတဲ့ဆုမြန်ပါမလားလို့ဘုရားလောင်းကန္နာယေတိမေးတာတရားမင်းမေးတော့မှဘုရားလောင်းကပြန်ပြောတယ်ဉာဏ်မင်းရေ เออตินเป้โดดาผีอ่ะแม้เนี่ยงาตองได้สุริยะก็สุ 4 ကိုရီးယားဘာလေးဖြစ်ပြရစေလို့စွတ်တောင်းနေတဲ့ဈားထဲမှာဘုရားလောင်းကန္နာရဲ့ပြတောင်းတာကမဖြစ်ပြရစေနဲ့ဟောသူတို့အတူတူပဲဒါပေမဲ့ဖြစ်အောင်စွတ်တောင်းသူနေကိုယ်တန်းဖြစ်လျာဘဝတိုင်းဘဝတိုင်းကောဒါဆိုတဲ့အမြတ်မထွက်ပြရစေနဲ့တော့အမြတ်မထွက်ခြင်းတော့ဘူးလေအမြတ်ဆိုတာကပါဠိလိုကောဒါမြန်မာလိုဆိုရင်အမြတ်မယပင်ခန္ဓာမြတ်အမြတ်ဆိုတာဘာလဲဆိုတော့ ဆူလေးတွေဆူရက်ခါမှာခြေမထိပ်ဖြစ်လက်မထိပ်ဆူဆူရက်ခါမှာအဲ့ချေတိလက်ထိပ်လေးကိုလက်ကလေးနဲ့ပုတ်ကြည့်မြက်တက်တက်လေးဖြစ်နေတဲ့သဘောအဲ့တော့အမြက်လို့ပြောတယ်ဘာလဲလက်တွေ့ဘဝထဲမှာတယောက်နဲ့ပတ်သက်ပြီးတော့တစ်ခုနဲ့ပတ်သက်ပြီးရင်ထဲမှာမချေမချမ်းဖြစ်နေတဲ့သဘောပြောတော့မပြောဘူးတယောက်တည်းခံစားနေရင်ထဲမှာမချေမနှက်ဖြစ်နေတဲ့သဘောငါတလောက်လုပ်ပေးတာငါ့ကိုဒီလိုပြောရတယ
များလိုက်သူကမချင်းတဲ့ချက်လေးတွေစူးစူးစူးထိုင်တော့အညိုးတေးတယ်နောက်ဆုံးမခံစားရတော့ပေါက်ကွဲသွားတော့ဒေါသအစင်ရောက်သွားဆိုတော့ကောဓာဆိုတာဒေါသအသေးစားလေးပဲငါတဲ့ဖြစ်လျက်ဘဝတိုင်းပေါ်အဲ့ဒီအမျက်လေးတွေမဖြစ်ချင်တော့ဘူးအိတ်ဆူတောင်းမှာမဆူတောင်းနေတရားမင်းပြန်ကောင်းပါပြီဒါလည်းကောင်းပါတယ်သူသူ့နေရာမထီတော့ဝမ်းသာวะတရားမင်းကောင်းပြီနောက်တက်စုပါစုတောင်းသေးတယ်သူနေဒေါသန်းနဲ့ဖြစ်လျက်ဘဝတိုင်းဘဝတိုင်းဒေါသလည်းမထွက်ပြရစေနဲ့တော့ဖြစ်ပြရစီလို့စုမတောင်းကာဏယတိကဒေါသမထွက်ချင်တော့ဘူးတဲ့ဒေါသမထွက်ပြရစီတော့နဲ့ဒီလိုစုလေးပဲတောင်းပါတယ်ဟာသူတွေကဒေါသအလျောက်တောင်းလိုက်ကြတာเนาะစုတွေရလေဘုန်းတော်ကုသိုလ်ရှင်တော်ကောင်းနေကုသိုလ်ရှင်နေရာတဘာဝဒေါသချီးတော့ဒေါသအလျောက်ဟိုအညုတ်တိအာဃာတံတောင်းလိုက်တဲ့စုတွေရလဲငါနောက်ဘဝသူ့ပြန်နိုင်ရပါလို့ငါနောက်ဘဝသူ့ပြန်နိုင်ရပါလို့စသဖြင့်ဒေါသကိုအကြောင်းပြပြီးတော့အညုတ်တိတွေနဲ့သူကဘာလို့ရပါလို့ညာလို့ရပါလို့သူ့တွေတအားတောင်းတဲ့အခါရောက်အဲ့ဒေါသအလျောက်ပို့ပြီးတော့တန်မြာရှိတာဘုရားလောင်းကန္နာရည်တဲ့အဲ့လိုမတောင်းတော့
ุณในโดดันพิลยาบวารันบวารันท้อตามาพิบยาสินเนรท้อใจอดีนะกูตุกังหุติตัวท้อท่ากะปูรากูเลยท้อท่ากะพิยพิเดตุกูปูเลยปีนปวิจิมูปูเลยท้อท่าเนี่ยมิดากะเอร่าสั่นจิมเป็นข้ารักจะเสียสุราตุมยาวเสียสุราเจ้ากุศิสุราเวทัตมีกุศิสุราเดเปกุศิสุราตั้งเงี้ยงกุศิสุราแท้กาลูจิกุศิสุราเอากาลุงเงี้ยกุศิสุราสุราการอดหัวตาตู้กุศิสุไรท่าไม่ปูรากะกัวปูระอาโอเสียงสุราการตุ้มยาโกสุราหัวตากะหัวตาพิจารณ์ตุ้มยาโกพิจารณ์หัวตาพิจารณ์ตุ้มยาโกพิจารณ์ยาไรด่าขันซาระกัวขันมาอย่างหัวตาดีพิจารณ์ตุ้มยาโกพิจารณ์กัวขันซาระเปียงกูจีตุ้มยามาขันท้อตาหน้าเปล่าลงปูราไปไม่ท่าจะว่าสั่นยังไงไอ้ตาปูราตุ้มยาหัวปูราพอตัวเปียงเกมาจีกุศลนี่เกมาเสสนี่เกมาเลยเปรูเมโรซาเดเปียกูเนี่ยบัตรเดสเสสเวสันเนยารีกงลงปูไลด่าเราไม่ด่าเลยตุ้มยาหัวปูไลด่าตุ้มยาหัวปูไลเดไม่ด่าตัวรู้ยาวตาไม่ยาวตาอัตตาตากูว่าเราเอียงยิ่งอีกว่าเนี่ยแต่ก็ตุ้มยาโก้ปูระยาโรกูยาตุเลยยาโดยที่ก็ตุ้มยาโก้ช่วยท่าขันซาโรกูขันซาเลยตุเลขันซาเลยสิที่โดยที่ยังตัวบริทีนี่เนาะเฮียลังกันนายติงโดยที่มันช่วยจริงเนาะโดยที่มันช่วยจริงเนี่ยตัวอย่างสุดดาวเนี่ยงาที่ช้าสุดมันดาวอู้เลยตุ้มในโดยที่พี่เลี้ยบวารายบวารายโดยที่มันช่วยจริงเนาะตัวจะจะมองเลยตัวยันตันเราตัวนู้นพี่ปลายโดนนะตุ้มยาโก้ตอนนี้ชิมาขานอ่ะกูว่าเดียวยังกูมาจีนนัดดอกมาใช้ดอกบลูมามาส่งเงินเอาส่วนกูว่าอินพับไรส่วนไอ้ลูกมีลูกไรดอกตอนนี้มันชิดอ่ะถ้าเขาหน้าเบรดดิสดาวน์นี่เลยก็จามีถ้าเราจะบาสุเลดาวน์เนี่ยในโนบะเอาดีมาดโนเร่งาลาเร่แต่เดียสุดดาวน์อ่ะโลบะจีสายที่มันพิชเชนอ่ะวิธีมาโลบะมันเดียลูกจีเนี่ยโลบะเนี่ยชิบยาจีเนี่ยอีลูลิสุดดาวน์เนี่ยโอ้ดูดีกว่าลบว่าอะไรเอาจ้องไล่จ่าเนาะลบว่าอะไรเอาจ้องนานนะครับใจเราจะกู้ตัวเนี่ยจ้องไล่ในสุริยามีลบว่าอุจิบีจ้องจ่าลบว่าอุจิจ้องเนี่ยลุยน่ามีสู้ว่ามันจ้องไล่พี่มาแบบกู้เราเด็กกันเลยการเลี้ยวจูบพี่มาโอ้แล้วเราตัวจ้องไล่ในสุริเนี่ยลบว่าอุจิบีจ้องไล่ในสุลบว่าอุจิบีจ้องไล่ดอกไม่เบี้ยวละมือดอกกู้ตัวอาจีนพี่ตัวละแต่ไม่ไอ้ที่พี่เด็กအကျိုးပေးရတယ်တန်တရာကိုရှေ့စေတာကိုသူကဌာနကရှေ့စေတာမဟုတ်ဘူးကိုယ့်ရဲ့တောင်းလိုက်တဲ့တဏှာလောဘကတန်တရာရှေ့သွားတာဒီကုသိုလ်ကြောင့်မို့ဘာဖြစ်ရပါလို့ညာဖြစ်ရလို့ဘယ်ဘဝရောက်ပါညာဘဝရောက်ပါဆွတ်တောင်းတော့ကောင်းပြီအဲ့ဒီဘဝရောက်တော့လည်းပဲမွေးမယ်ပိုမယ်နားမယ်သိမယ်အခက်မသိရင်အောက်တော်ပြန်ပြီးတော့ကြောက်ပါအောင်ပါဆိုတော့တန်တရာပိုရှေ့တော့လောဘအလိုလိုက်ပြီးတော့လောဘအနေဆောက်မတောင်းတော့ဘဲနဲ့လောကကထမြောက်ကြောင်းကိုအာယုံပြုပြီးတောင်းလိုက်တဲ့စုမျိုးကတော့ဝတ္တနေတိတဝတ္တနေတိတဆိုလုကင်ဝိစနီယနေကင်လို့အောင်တောင်းလိုက်တဲ့စုမျိုးဒါရောလောဘမဥစီတော့ခုနကကုသလစ္ဆန္ဒကောင်းတဲ့စိတ်ကလေးဥစီပြီးတော့တောင်းတဲ့ဖြစ်တဲ့အတွက်သန္တာမရှိတော့ညောလောဘကြောင့်လူဟာဟိုအယူတပိုင်းဖြစ်တတ်တယ်လောဘကြည့်ရင်လူဟာယူတတ်တယ်ဆိုတဲ့အတိုင်းပဲလောဘရဲ့သဘောကိုဖျားလောင်ကန္နရည်တွေကသဘောပေါက်သွားတဲ့အခါကျသူကဆူတောင်းနေဖြစ်လျာဘဝတိုင်းဘဝတိုင်းမှာလောဘဘယ်တော့မှမဖြစ်ပြရစေတော့နဲ့ဒီဆူတောင်းလေးတောင်းစကြမရလေခြေနဲ့အော်မဆိုးပါဘူးဒါလည်းပဲကောင်းတာပဲသန္တရာဟိုလောဘတွေကြောင့်ဒုက္ခရောက်တာလေညင်တာပေါ့အဲသူ့နေရာသူမထီတော့ဘူးဆိုတော့သူကဝမ်းသာတယ်စကြမကောင်းပြီနောက်တစ်ပါဆူတောင်းနေငါနောက်တောင်းနေဆူတောင်းဆူတောင်းလေးတစ်ခုကတော့တဲ့တိနေရာမပိကင်ခါမီဖြစ်လျာဘဝတိုင်းဘဝတိုင်းကိုကချစ်ရတဲ့သူမဖြစ်ပြရစေနဲ့တော့မချစ်ချင်တော့ဘူးလေချစ်ချင်းတရားတွေကင်းဝေးရပါလို့ဒီလိုပဲဆုတောင်းတယ်ဟုတ်ချစ်ချင်းမချစ်ချင်တော့ဘူးချစ်ရတဲ့သဘောကိုဟိုကန္နာယတိဘုရားလောင်းယတိကဘလို့ချင်းတော့ဘူးကိုကချစ်ရတဲ့သူမဖြစ်ပြရစေနဲ့ဆိုတော့ကိုကအချစ်ခံရတဲ့သူဖြစ်ချင်တာလားဘုရားဟိုတနေ့ကစာလေးရေးဘူးဟော तू ချစ်ကိုမရှာနဲ့ကိုချစ်ကိုမရှာနဲ့ तू ချစ်ကိုရှာလူတွေမှာအဲ့လိုနေပြောတတ်ကြသူချစ်ကိုချစ်ကိုမရှာနဲ့သူချစ်ကိုရှာကိုချစ်ကိုရှာရင်ကိုကအလိုလိုက်ပြန်မှန်းတယ်သူချစ်ကိုရှာဘုရားတခါပြောပြကလေးမလည်းအေးနေတော့ကိုချစ်ကိုမရှာနဲ့သူချစ်ကိုရှာဆိုတော့သူချစ်ကြီးပဲရှာတော့ကိုကမချစ်တဲ့လူကကိုကိုချစ်နေရောစိတ်ချမ်းသာပါမလား
ချမ်းသာပြန်ဘူး तू ကတော့ချစ်တယ်ကိုကမချစ်ရင်လည်းပဲဒီလူကအဆင်မပြေပြန်ဘူးဟော तू ချစ်ကြည့်ပဲရှာတော့လေကိုကမချစ်ပြန်ရင်မချစ်တဲ့သူနဲ့အတူနေရရင်လည်း तू ကတော့ကိုယ့်ကိုချစ်တာပဲကိုကသူ့ကိုမချစ်ဘူးမချစ်တဲ့သူနဲ့အတူနေရတယ်ဒုက္ခပဲဘယ်ရလာဟောချစ်ရတဲ့သူနဲ့ကွဲရတာလည်းဒုက္ခမချစ်ရတဲ့သူနဲ့အတူနေရတာဒုက္ခပဲနောက်အချစ်ဆိုတာကိုချစ်ရတဲ့သူရဲ့အချစ်ကိုမရတာလည်းပဲဒုက္ခပဲကိုမချစ်ရတဲ့သူရဲ့အချစ်ကိုရတာလည်းဒုက္ခဆိုဘယ်အချစ်မြမကောင်းတော့ချစ်ရတာလည်းမကောင်းအချစ်ခံရတာလည်းမကောင်းအချစ်ခံရတာလည်းပင်ပန်းတယ်ချစ်ရတာလည်းပဲပင်ပန်းတယ်ဆိုတော့ဘုရားလောင်းကန္တရဲ့ကမချစ်ချင်တော့ဘူးအချစ်ချင်တော့ဆိုမမုန်းလည်းမမုန်းညာအချစ်မမုန်းလေးအချစ်အမုန်းလေးကိုရှောင်ပြီးတော့ဒီစိတ်လေးနဲ့ပဲနေတော့လဲဆိုတော့ဘုရားလောင်းကန္တရဲ့တဲ့ပြောလိုက်တဲ့အခါကျတော့ဩကြားမြင်ချင်းနဲ့ဝန်တာလိုက်တာသာဓုသာဓုခေါ်ပြီးတော့သူ့နေရာမထီတော့ဘူးဆိုပြင်တက်သွားပြောချင်တာကပြုစဉ်တဘာဝဖြစ်ပြရစီလို့တောင်းတဲ့စုတွေချားတယ်မှာဩဖရာလောင်းတို့တော်ကောင်းကြီးကမဖြစ်ပြရစီနဲ့ဆိုတောင်းတာဆိုတန်တရာကိုသူ့အတူအဆက်ဖြတ်တာပဲတန်တရာကိုအဆက်ဖြတ်ဒါကြောင့်မို့တို့ဒီရဲ့ဘဝမှာတရားဝင်နဲ့ပတ်သက်ပြီးတော့သိပြီးတော့မချိမနဲ့တွေဖြစ်တယ်တရားဝင်နဲ့ပတ်သက်သိပြီးတော့အမုန်းတရားတွေဖြစ်တယ်တရားဝင်နဲ့ပတ်သက်ပြီးတော့သိပြီးတော့အလိုမကျတွေဖြစ်တယ်ဆိုရင်သူနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာမယ်တန်တရာကိုကိုယ်အရှိချင်းမလားတူချင်းတာလားစဉ်းစားတန်တရာမရှိချင်းတော့ဘူးဆိုရင်ကိုယ်ကဖြတ်လိုက်ကိုယ်ကအင်စဖြတ်လိုက်တော့သိမုန်းနေတယ်သိမစုံချင်းတော့ဘူးဘယ်တော့မှလည်းမတွေ့ချင်းတော့ဘူးဆိုရင်များများမုန်းနေများများဖြတ်နိုင်အောင်ကြိုးစားလိုက်ပဲကိုယ်ကမုန်းလို့အမုန်းတရားနဲ့ပြန်တုတ်ပြန်တန်တရာရှည်ပြီးတော့နောက်တစ်ခါပြန်စုံအောင်ပါဆိုတော့အတိတ်ကဘာပဲဖြစ်ခဲ့ပြီပဲဘဝမှာလူတရားကိုတိတ်ပြီးမုန်းလို့အခဲမကြေဖြစ်လို့တိတ်ပြီးခံစားရည်ဆိုရင်အကျင့်မနဲ့ဖြစ်နေတယ်ဆိုရင်သူ့ကိုဘာမှပြန်ပြီးတော့တုံ့ပြန်မနေတော့ပဲနဲ့သူနဲ့မစုံဖြစ်အောင်ကိုကပဲကိုဖြတ်လိုက်ကိုကပဲကိုတန်မြာကိုအဆက်ဖြတ်လိုက်ကိုဖြတ်ရင်ကိုပြတ်သွားတာတန်တာအဆက်ဆိုတာကကိုဖြတ်မှပြတ်တာတကယ်တမ်းကျတော့တတ္တဝါတွေတန်တရာတွေကိုလဲအောင်လုပ်ထားလဲသူများကလုပ်ထားမှာကိုကလုပ်ထားတန်တရာရှည်အောင်လုပ်ထားလဲသူများကလုပ်ထားမှာကိုကရှည်အောင်လုပ်ထားတန်တရာရှည်အောင်လုပ်ပြီးတော့တန်တရာတူအောင်လုပ်နိုင်တာလဲကိုပဲဖြစ်တယ်ဆိုရင်ကိုတန်တရာကိုကိုကဖြတ်မှာမြတ်စွာဘုရားကတော့နာယိဝေဒနာဝေဒာနိတမ္ပန္တိတာကုဒါစနံအဝေဒနာစာဝေဒာနိအိသဓမ္မောတဏ္ဍတောလောကမှာတဲ့အမုန်းကိုအမုန်းတရားနဲ့တုံ့ပြန်နေလို့ကတော့တဲ့အမှန်တရားနဲ့အချစ်တရားရလာမှာမဟုတ်ဘူးတဲ့ပြဿနာငြင်းအင်းတော့မဟုတ်ဘူးတဲ့ဝေယံကိုယံချင်းတုံ့ပြန်နှင်းချင်းဖြင့်ယံနေရမငြိမ်းတော့ဘူးတဲ့အဝေဒနာစဝေဒာနိအိသဓမ္မောသဏ္ဍတောယံကိုယံချင်းမတုံ့မှသာလဲအမုန်းတရားကိုအမုန်းတရားနဲ့မတုံ့ပြန်မှသာလဲယံဆိုတာငြိမ်းသွားတာမကျင်နဲ့လို့မကျင်နဲ့ချက်နဲ့ပြန်တော့ပြန်တန်တရာပဲရှိမှာမုန်းလို့အမုန်းတရားနဲ့ပြန်တော့ပြန်တန်တရာပဲရှိမှာဖြစ်တဲ့အတွက်တန်တရာတွေမရှိခြင်းတော့ဘူးမစုံခြင်းတော့ဘူးဆိုရင်ကိုကပဲပြတ်ပါလာတော့တခါတည်းကဘဝမှာလူတယောက်ကိုဒီလူနဲ့ဘယ်တော့မှမစုံခြင်းလောက်အောင်ဖြစ်သွားတာလည်းအများကြီးရှိတယ်ဘယ်တော့မှမစုံခြင်းတော့တန်တရာလည်းမစုံခြင်းတော့ဘူးလည်းမစုံခြင်းတော့ဘူးလူတွေကသမီးစားဘဝလာချစ်စားခင်စားမှုလို့ဟိုဖြစ်နေရဘဝတိုင်းဘဝတိုင်းအတူဆုံးရဘဝလို့ဆုတောင်းကြတယ်အိမ်အောင်နဲ့ကြပြီကလေးတယောက်နှစ်ယောက်ဆိုလူသူ့ကြောင့်နဲ့သူကိုယ်ကြောင့်နဲ့ကိုယ်တည်တယ်နောက်ဘဝဒီတကာကြီးနဲ့ဆုံရင်သေးလားဆိုမဆုံရင်တော့လူများတယ်နောက်တကမာကြီးကလည်းနောက်တကာကြီးနဲ့ဆုံရင်သေးလားဆိုမဆုံရင်တော့ဦးများတယ်ဟိုသမီးသားဘဝဟိုစိတ်ဒီစိတ်နဲ့သာလေဘဝတိုင်းဆုံရင်နေကြပေမဲ့တကယ်တမ်းအတူလက်တွဲပြီးနေလာတဲ့အခါကျတော့ဒီဘဝတော်မှာမဖြစ်လို့နေရတာများတယ်နောက်ဆိုတော့မလွယ်တော့ပါဘူးနော်အဲ့တော့မစုံညင်တော့ဘူးဆိုရင်စုံနိုင်ခွင့်နေဖြောက်ချင်တယ်ဆိုရင်တန်တရာကိုဖြတ်ချင်တယ်ဆိုရင်ကိုကပဲဖြတ်ပါကိုကပဲလျှော့လိုက်ပါတန်တရာအမုန်းတရားဆိုတာအမုန်းတရားကိုအမုန်းတရားနဲ့တုံ့ပြန်ရင်တန်တရာကပိုရှည်တယ်သိပြီးတော့ကြက်ကြက်မုန်းလေလေသူနဲ့ကိုတန်တရာအဆက်ကိုပြတ်နိုင်အောင်ဖြတ်ရလေလေပဲအဲ့တော့သူများကိုဖြတ်မဲ့အစားကိုကဖြတ်သူကအမုန်းတရားနဲ့ပြန်တုံ့ပြန်လဲကိုကတုံ့ပြန်စရာမလိုဘူးကိုကသာကိုယ်ကိုယ့်ရဲ့အမုန်းတရားကိုရှော့ချပြီးတော့မေတ္တာတရားနဲ့နေကိုဖြတ်ရင်ကိုပြတ်မှာပဲဖြစ်တဲ့အတွက်ကြောင့်အတိတ်အကြောင်းတရားတွေသိပြီးတော့တွေးပြီးတော့ပူဆွေးမနေပါနဲ့မရောက်သေးတဲ့အနာဂတ်ကိုလည်းတွေးပြီးတော့ဆွေးမှုတွေဖြစ်မနေပါနဲ့ပစ္စုပန်တည့်တယ်မှားသားလည်းဘဝမှာတယောက်နဲ့တယောက်တန်တရာတဲ့အဆက်တွေမရှိခြင်းတော့အောင်မုန်းနေကြပြီဆိုရင်သူ့ကိုလည်းပဲဘာမှတုံ့ပြန်စရာမလိုပဲနဲ့ကိုယ့်တန်တရာကိုအမုန်းတရားကိုညံလင်းနဲ့ရှင်ပြီးတော့ဖြတ်နိုင်အောင်ကြိုးစားအမုန်းပြတ်ရင်ဘဝတန်တရာအဆုံးသတ်တော့မှာပဲဆိုတော့ပစ္စုပန်တည့်တဲ့
လောက်ဆောင်ချက်တွေဒါလည်းအနာကရဲ့ပုံပေါ်မှုဖြစ်တဲ့အတွက်ကြောင့်အတိတ်ကိုတွေးပြီးတော့လဲဆွေးမနေပါနဲ့အတိတ်ကဘာဖြစ်ခဲ့ဖြစ်ခဲ့ဘလို့အမုန်းတရားတွေရှိခဲ့ရှိခဲ့အဲ့ဒီအတိတ်အဆွေးတရားနဲ့အမုန်းတရားကိုပစ္စုပန်အထိယူမလာပဲပစ္စုပန်မှာခဝါချအတိတ်ကအကျွေးတွေကိုတန်တရာအထိမပါသွားရအောင်ကိုယ့်ရဲ့ပစ္စုပန်တက်တဲ့မှာကိုယ့်ရဲ့ကံတွေကိုကိုယ့်ရဲ့တန်တရာတွေကိုကညံနဲ့ဖြတ်ပြီးတော့တန်တရာအဆုံးထက်တတ်နိုင်အောင်ကြိုးစားနိုင်ကြတော့တတော်ကောင်းများဖြစ်ကြပါစေဘုံတော်တည်းThank you.